ဟုတ်ကဲ့ဒီဗီဒီယိုလေးမှာတော့ပတ်သက်တန်ကိုတင်ပြပေးသွားမှာဖြစ်ပါတယ်။အဲဒီဓာတ်ပုံလေးကိုတော့ကျွန်တော် comment မှာပေးထားပါမယ် save view သွားလို့ရပါတယ်။โอเคนาวอัตตตันตะคูก็တော့อัตตตันปะเนาะอ่าปัตตตันကိုဆိုတဲ့အခါကျရင်လည်းအောက်ကမျက်နှာပါပါတယ်ဒါပေမဲ့ပัตตตันရဲ့ထူးခြားချက်ကကြတော့အောက်ကမျက်နှာပါပြီးတော့မှာဗဇက်ကိုအဆုံးသတ်မှာပိတ်ပေးရပါမယ်အရင်ဆုံးအရင်တရားတွေကျွန်တော်ပြန်ဆိုကြည့်အောင်เนาะဂါဂောဂိုဂူဂီဂီအဲ့တော့မှာပัตตตันလေးတွေထည့်လိုက်တဲ့အခါကျရင်เนาะအတန်လေးတွေဟာဂပ်ဗဇက်ပိတ်ပါမယ်เนาะဂပ်ဂော့ဂူဂူกึบกิบตามมีรอบสักกูไปมั้ยเนาะแต่เข้าเปลี่ยนสุจิอ่ะกับกอบกุบกุบกึบกิบโอเคကျွန်တော်တို့ဒီปัตตตันလေးကိုဆိုကြည့်အောင်เนาะဆိုတော့ပါဇက်ကိုအဆုံးသတ်မှာသိချာပိတ်မယ်အောက်ကမျက်နှာပါမယ်เนาะအောက်ကမျက်နှာပါမယ်ပါဇက်ကိုပိတ်ရပါပဲกับกอบกุบกุบနှာခမ်းလေးကိုဆူပြီးတော့ဆိုမယ်เนาะกุบကိုဆိုတဲ့ခါကျกุบกุบถ้าใช่เนาะตั้วสิเนาะตั้วสิပြီးတော့ပါဇက်ကိုဘေးကိုဖြေမယ်เนาะกุบกิบတစ်ခေါက်ပြန်ကြည့်အောင်กับกอบกุบกุบกุบกิบนับนอบนุบนุบนึบนิบดับดอบดบดุบดึบดิบပါဇက်ပိတ်ဖို့မမေ့ပါနဲ့ rap rob rope rup rup rip map mop mop mup mup mip pap bop bop bup bup bip sap sop soup soup sup ship နော်စာရည်ရရှိဖြစ်တဲ့တခြား ship လို့ထပ်ပြရပါမယ် up op op up up ip jab job job jup jup jip chap chop chop chup chup chip cup cop cop cup cup keep tap top top tup tup tip pop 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 pup pup pip ภาษาเป็นมั้ยเนาะภาษาเป็นผมไม่มีบาเนี่ย hop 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 hup hup hip อ่ะဆိုရင်နောက်တစ်ခုတော့ဆိုတော့ပါတတန်အတန်ထွက်ရတဲ့အတက်တရတော့ဘာတက်နဲ့ဖတ်တယ်ပေါ့နော်အဲ့တော့ဂါအဘတ်တက်ကလည်း gap လို့ပဲထွားမှာဖြစ်ပြီးတော့ဂါအဖတ်တက်ကလည်း gap လို့ပဲထွားပါမယ်အတန်တက်ကတူတူပါပဲဒါအဘတ်တက်ကလည်း dap ပါပဲဒါအဖတ်တက်ကလည်း dap ပါပဲဘာတက်နေပဲရေးထားရတာဖတ်တက်နေပဲရေးထားရတာပတ်သက်တယ်မယ်အတန်ထွက်ပြရပါမယ်အဲ့တော့ကျွန်တော် meaning လေးတွေ example လေးဖတ်ကြည့်အောင် a e က e a e ဖတ်တက်ဆိုတော့ ip ပါဇက်လေးကိုပိတ်လိုက်ပါမယ်အောက်ကမျက်နှာလေးထည့်ပြီးတော့ပါဇက်ကိုတန်းပိတ်လိုက်ပါမယ် ip ipပါစက်အာအီယာအီဖတ်တအမ်ဖတ်တကလည်းပတ်တတန်အတန်ဖြစ်တဲ့ကြောင်ဣပပါပဲဆိုတော့ဣဖတ်တနဲ့ဣထိုင်တော့တည့်ရွက်ပါဘာတနဲ့ဣထိုင်တော့ပါစက်ပေါ့နော်ဆိုဣပါစက်ဣတည့်ရွက်အတန်တော့ကတူတူပါပဲစလုံးပေါင်းလေးပဲ क्वे သွားတာပေါ့နော်နောက်တစ်ခုကအာအီယာအီဖတ်တဆိုတော့ဣဣတာဣတာဣတာကဝစ်တီလို့ပြောတာပါဣတာဝစ်တီကာအာဂဂာအဘတ်တဆိုတော့ဂပ်ပါဇက်ကိုတန်းပိတ်လိုက်ပါမယ်အောက်ကမင်းတန်းလေးထိပ်ပါဇက်ကိုပိတ်ပါမယ်ဂပ်ဂပ်နော်ဂပ်အဆင့်လို့ပြောတာပါ level လို့ပြောတာပါဂပ်အဘအာကဘာဘာအာမှာဘတ်တအတန်လေးထိပ်လိုက်တော့ဘပ်ဘပ်နော်အောက်ကမင်းတန်းလေးထိပ်ပြီးတော့ပါဇက်ကိုတန်းပိတ်ပါမယ်ဘပ်ဘပ်ဘပ်ကထမင်းနော်ဘပ်ထမင်းအဲဒါကတော့ကျွန်တော်ဇာတ်ကွက်ထဲမှာပါတဲ့ဟာတွေပေါ့နော်။အဲဒီမပါတဲ့ဟာတွေများရှိခဲ့သည်ရှိတော့အတန်ကိုအတတန်ဒီပတ်တတန်ပါတဲ့ခါမှာအောက်ကမျက်နှာထည့်ပြီးပါဇက်ကိုတန်းပိတ်လိုက်ရင်ဒါအတန်မှန်ပါလိမ့်မယ်။ပအိုကပိုပအိုဘတ်တဆိုတော့ပုတ်ပုတ်နော်ပအိုဘတ်တပုတ်ဒါအားဒါတော့ပုတ်တာ
ปุ๊บตากะซวยนึกติปุ๊บตาปุ๊บมาภาษาไปมั้ยเนาะปุ๊บปุ๊บมาภาษาไปมาเนาะธรรมมาภาษาไปมาหมดปุ๊บตาปุ๊บตาซวยนึกตินอกตะคูอายออ่ะยอยอมามาผัดตะซะรอผัดตะกะปัดตะตันဖြစ်တဲ့တကြောင်ยอโกมาปัดตะตันภาษาโกออกกะมินันนี่ထည့်ပြီးတော့တန်းပိတ်ပါမယ်ยอบยอบภาษาไปมั้ยเนาะยอบยอบยอบตราเพลို့ပြောတာပါတစ်ခေါက်အစားဆုံးပြန်ဆိုကြည့်အောင် ip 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 ta ip ta gup gup bap bap pop ta pop ta yop yop โอเค ပါတ်တက်ကတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ